ไอ้กายไลน์ชัดเดไอ้กายไลน์นี่ไอ้กาโกจี้ผิดตาเรามาไม่ลงแค่ดอ4 5นิดลောက်กามาตะกาลงกုံเมลูทีเนเออตะกาลงหน่อปิไม่เข้าอะไรเรามาโหดาวน์โหลดซวยพี่รอบ่เนาะအဲ့ဒါကိုကြည်တာပေါ့နော်ဒီလို TV မှာလာပြီးဆိုအမတို့တည်းအချိန်မပေးနိုင်ဘူးလေဒီအမတို့က TV တွေဒါအခန်းတိုင်းမှာအိမ်တိုင်းမှာရှိပြီမဲ့ဒီ TV ရှိမှာကိုလုတ်ခဲ့တာဘာဆိုတော့ပြန်မကြည့်နိုင်လောက်အချိန်ကလည်းဒီခါကျမပေးနိုင်ဘူးဘယ်လိုလဲအဲ့လိုမျိုးပေါ့ပြန်ဒီခါကျလေဟိုပေါ့စကြနောက်ကြပါကွာရိုက်ကွင်းကိုသွားနေကားပေါ်မှာခီးထွက်နေဟဲ့အဲ့နဲ့ကီလေးနေကားလာနေတယ်ဘာကားလဲအာပါပြောတီဗီမှာပဲအခုလာတယ်မြမတန်ရုပ်မြင်တန်ကြားဆိုတာပြန်လာဖို့ခင်းရင်းနေလေအဲ့ခါကျလေပန်းမြင်ဟင်းဆိုပြီးတော့အဲ့လိုပြောအဲ့ကားထဲကနေကြည့်ရောခါကျစိတ်ဆင်းရဲတယ်ဟိုတချင်းခန်းလေးပဲကြိုက်တယ်ဘာလို့ရှက်တာလဲဆိုတော့တောင်းတောင်းဖြောင်းဖြောင်းကြီးတော်သမားတော်သမားတော်လှောက်အောင်လည်းမလုပ်ရဘူးပြီးတော့အဲ့လိုပြောပုံဆိုပုံကလည်းဟိုကလေးမှကလေးတန်နေဘူး18နှစ်ဆိုတော့အဲ့တန်ကြီးဆိုတော့တကယ်ကိုကိုယ်ကိုပြန်ကြည့်ပြီးတော့လေအဲ့ဒါရဟာသားကြီးဖြစ်နေတယ်လားကြည့်ပြီးတော့ဟဲ့အဲ့တခါပဲအဲ့လို download ဆောင်ကြီးကြည့်ပြီးတော့နောက်မြဲတော့လာတယ်သူကနှစ်တိုင်းလို့လို့လားမသိဘူးလားတိလားအဲလာတယ်သူများရေပြောမတုံလို့တော့ဘူးရှက်ကိုရှက်နေတာပြောတဲ့သူကြည့်နေပြီလားဆိုရင်သူဘယ်ခန်းကိုကြည့်နေပြီလဲမသိဘူးရှက်တယ်ဆိုအဲ့လိုမျိုးဖြစ်မိတာပါအာဥကျော်နဲ့ပထမအောင်ဆုံးဥနေအောင်နဲ့ပထမအောင်ဆုံးဟုတ်ဟုတ်ကဲ့ပါဥနေအောင်တို့တွေ့ကြမှာရခဲ့လို့ကြောက်တော့ဗောအာသူတို့အဲ့တော့ဒိတ်ဒိတ်ကြဲလေပြီးတော့လဲဟိုကို့ဦးလေးရွယ်ကြီးလေဆိုတဲ့ခါကျတော့ဘယ်လိုခေါ်မလဲကြောက်တာဗောကြောက်တဲ့ကြောက်ပါတယ်ဆိုမှအမေတော်ခေဟန်ဟာလေအတလေးလေးဖြစ်တယ်ဟိုသဘောတရားတွေနားမလဲတော့ခါကြရင် IT နေမလုတ်တတ်ဘူးမလုတ်တဲ့ခါကြရင်ဟိုကင်မရာမန်ဆာကို့တမီလေးလို့လေဟိုတတ်မှတ်တယ်ဆိုတဲ့ခါကျတော့အားလုံးဝိုင်းဝန်းပြီးတော့ပြောကြဆိုကြတယ်အဲ့ဒါတွေကလည်းပြောကြဆိုကြတယ်sorry ဗျအမေတော်ခင်အေးဟန်အဲ့ထက်မှပါတယ်ဘလို့ချင်းချောင်းလဲဆိုတော့ IT မရလို့ရှိရင်ဘိုက်ခောက်ဆွဲမယ်ဆိုငိုပါလေဟဲ့ဒုက္ခပဲမရရအဲ့တော့အဲ့ attention ကဝင်သွားပြီးတော့လေကားရိုက်ပြီးဆိုအဲ့ဒါပဲအဲသူ့ကြည့်ပြောဥကြောင်ကြီးကိုကြည့်ပြောကြောက်လန့်နေတကယ်ကြောက်နေရတယ်လားအဲ့ထန်းတော်ထဲမှာဆိုရင်ရက်ကြီးကရှိရှိကြီးနဲ့ဘလို့ယူထားလိမ့်မယ်ရှေ့လည်းမျောပြီးလက်တန်ချိတယ်ကြောက်နေတဲ့ပုံစံမျိုးကိုကိုတော့ရှင်မိတာပေါ့နော်အဲ့လိုမျိုးကြီးပေါ့နော်ဆိုတော့သူတို့ဆီကပညာလည်းရပါတယ်အဲကြောက်စရာကောင်းတယ်ဆိုပေမဲ့သူတို့ကအရန်ဆွဲခေါ်ပြီးတော့သူတို့ရဲ့ချစ်သူကြီးစားလေးလို့ဒီ character ထဲမှာပါတဲ့သူအတိုင်းကိုပေါ့သူတို့ကခေါ်သွားတယ်ပေါ့နော်ခေါ်သွားတဲ့အတွက်ကြောင့်မခေါ်အများမခေါ်လို့ရှင်အဲ့မှာတိတ်မလားတော့မသိပေါ့နော်အဲ့လိုတော့ကြောက်ခဲ့ရပါတယ်ဟုတ်တိုင်ကားနေနေရတော့ရေးတယ်ဟုတ်ဒီနေရာကတော့မပါတော့ဟုတ်ပါတယ်တချင်းလေးကိုလည်းကျေးဇူးတင်ပါတယ်ဆရာကိုလည်းအမတ်တိုင်လေးတခုလိုမျိုးဖြစ်နေတဲ့အတွက်ကြောင့်လေဘယ်တော့မှလည်းမမေ့ပါဘူးဆရာကကွဲလွန်သွားတဲ့အဆူမဲ့လေနီဟုတ်ပရိသတ်တွေပရိသတ်တွေကတော့အများနဲ့အားပေးတဲ့သူတော့ဂျေဆုတင်ပါတယ်လို့ပြောနေတဲ့စကားကြီးကတော့တော်တော်တော့အများနဲ့ကြီးကိုဖြစ်နေပြီပေါ့နော်ဟိုရိုးပါတယ်အဲ့တော့ပရိသတ်တွေကိုစုပဲတောင်းပေးချင်ပါတယ်ဟလာလူဘဝကြီးမှာဖြစ်တတ်နေရတဲ့ရှောက်လန်းနေရတဲ့ဘဝကြီးမှာစိတ်ချမ်းသာပါစေကိုကျမ်းမာပါစေအဲပြီးတော့လဲပရိသတ်ကြီးရှိလို့လဲဇကားလေးတွေကလေးရိုက်နေတာအဲအကေးမြတ်ပရိသတ်တာအားမပြတော့ဘူးဆိုလဲမရိုက်တော့ဘူးပေါ့နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်